သင်ဟာ SPS မြန်မာပိုင်းနဲ့အတူရှိနေတာဖြစ်ပါတယ်တွန်းအားရှင်များကိုဇူလိုင်လ24ရက်ဗုဒ္ဓဦးနေ့အတွက် SPS News Press သတင်းထုတ်များကိုတင်ဆက်ပေးမှာဖြစ်ပါတယ်ကျွန်တော်ကတယ်ရောင်မှာယနေ့အတွက်ထိတ်တန့်သတင်းများကမလာဟဲရစ်နောက်ဆုံးစစ်တမ်းကောက်ယူမှုတွင်ထောက်ခံမှုအများဆုံးရရှိဇူလိုင်လ24ရက်စစ်တမ်းအချက်လက်အသစ်များအရ US ဒုသမ္မတကမလာဟဲရစ်သည်ဒေါ်နယ်ထရန့်ရဲ့နေရာဂိုင်းနှုန်းဦးဆောင်နေပြီဖြစ်ကြောင်းသိရှိရပါသည် Writer I post စစ်တမ်းကသမ္မတဂျိုးဘိုင်ဒန်နှုတ်ထွက်ခြင်းရဲ့နောက်ွယ်ကအချိုးကျောင်းစီလိုမှုကိုအလေးပေးဖော်ပြထားသလို Miss Harris ရဲ့မဲဆွယ်စည်းရုံးမှုကအခု Democratic Party ရဲ့အမည်စရင်တင်သွင်းခြင်းကိုခံရတယ်လို့ပြောဆိုပါတယ်။ယခု Miss Harris သည် Donald Trump ကို44ရာခိုင်နှုန်း42ရာခိုင်နှုန်းဖြင့်ဦးဆောင်နေပါတယ်။ Miss Harris သည်စိတ်ပိုင်းဆိုင်ရာထက်မြက်ပြီးစိန်ခေါ်မှုများကိုကင်တွယ်ဖြေရှင်းနိုင်တယ်လို့မှတ်ပုံတင်ထားတဲ့မဲဆန္ဒရှင်56ရာခိုင်နှုန်းကသဘောတူကြောင်းစစ်တမ်းမှာဖော်ပြထားပါတယ်။မေပေသူ22ရာခိုင်နှုန်းကသာသမ္မတဘိုင်ဒန်ကိုထိုနည်းအတိုင်းအကဲဖြတ်ခဲ့ကြပါတယ်။ဝစ်ကွန်ဆင်တွင်စစ်ဝေးပွဲတစ်ခု၌စကားပြောဆိုရာတွင်ကမလာဟဲရစ်သည်အစိုးရရှေ့နေတူဖြစ်သူမအချိန်ကိုအမှတ်တရပြောဆိုခဲ့ပါတယ်။ကျွန်မပြည်မှုကျူးလွန်သူအားလုံးကိုဖမ်းခဲ့ပါတယ်။မိမာတွေကိုစော်ကားတဲ့လူတွေ၊စားသုံးသူတွေကိုလိန်လေလှည့်ပြားသူတွေ၊ကိုကြိုးအတွက်စီမင်းကိုဖောက်ဖျက်တဲ့လိန်လေသူတွေကိုကျမအရေးယူခဲ့ပါတယ်။ဒါကြောင့်ကျမပြောတဲ့အခါနားထောင်ပါ။ဒေါ်နယ်ထရန့်တို့လူမျိုးကဘယ်လိုအမျိုးစားလဲဆိုတာကိုကျမသိပါတယ်။ပဲရစ်မှာမတင်းချင်းခံရမှု။အိုလံပစ်အားကစားပွဲမစတင်ခင်ရပိုင်းလိုမှာပဲရစ်တွင်အော်စတြေးလျအမျိုးသမီးခီးသွားတူလိန်ပိုင်းဆိုင်ရာစော်ကားခံရတယ်လို့ဆွဆွဲခံထားရပါတယ်။ဒေသခံမီဒီယာများရဲ့အဆိုအရပြင်သစ်ရဲတပ်ဖွဲ့သည်အဆိုပါအမျိုးသမီးအားမျိုးသား၅ဦးကလိန်ပိုင်းဆိုင်ရာစော်ကားခဲ့ကြောင်းဆွဆွဲမှုများကိုစုံစမ်းစစ်ဆေးရရှိတယ်လို့ဆိုပါတယ်။ Olympic ရွာအပြင်ဘက်မှာအားစားသမားများကိုဂရုစိုက်ကြဖို့ Australian Chief Demission Enemies ကပြောဆိုထားတယ်လို့ဆိုပါတယ်။ဒါသာထင်ရှားပါတယ်။ကျမတို့ရဲ့စိတ်နှလုံးမှာဒီပတ်သက်နေတဲ့မျိုးသမီးစီကိုရောက်နေပါတယ်။သူမှခံစားရတဲ့စိတ်ဓာတ်ရာတွေကိုပြုစုစောင့်ရှောက်ခံရပြီးထောက်ပံ့ခံရမယ်လို့ကျမတို့မျှော်လင့်ပါတယ်။ကျမတို့ရဲ့အားစားသမားများထံပေးပို့ထားတဲ့အချက်လက်မှာလုံခြုံရေးတည်ရှိမှုသည်အမှန်တကယ်မြင်မာပြီး၎င်းတို့ကိုဘေးကင်းစေရန်တပ်နိုင်သမျှမြန်မြန်ဆန်ဆန်လှုံ့ဆော်နိုင်စေရန်အတွက်ဖြစ်ပါတယ်။ကျမတို့ရဲ့အားကစားသမားများထံမှအာဏာမကင်းဟုတုံ့ပြန်ချက်တစုံတရာမရရှိသေးပါဘူး။ဖြစ်ရမှန်နဲ့ပတ်သက်တဲ့နောက်ထပ်အချက်လက်များကိုကျမတို့စောင့်မြော်နေပါတယ်။အွန်လိုင်းမှာကလေးသူငယ်များလိမ်ပိုင်းဆိုင်ရာစော်ကားမှုဇူလိုင်လ24ရက်နေ့က e-safety commissioner မှ၎င်းတို့ချီးကပ်မှုများကိုထိန်းနိုင်စရာတွေ့ရှိပြီးနောက်အွန်လိုင်းကလေးလိမ်ပိုင်းဆိုင်ရာအလွဲသုံးစားပြုမှုအကြောင်းအရာများကိုကင်တွယ်ဖြေရှင်းရန်ဤပညာကံပဏီများအားပုံမဖြစ်အားပေးနေပါတယ်။ commissioner သည်ဓာတ်ပုံတပုံကိုအခြေခံလို့ရုပ်ပုံတပုံကိုဖန်တီးရန်သုံးဖို့ညဉ့်ဉန်းသောရုပ်ပုံပေါ်များတွင်မျက်နှာများကိုကပ်၍ artificial intelligence များကိုအသုံးပြုတဲ့ deep fake များကိုကင်တွယ်ဖြေရှင်းရန်အခွင့်အာဏာပုံမူရရှိရန်တောင်းဆိုနေပါတယ်။ e-safety commissioner သည်မကြာသေးမီနှစ်များအတွင်းပြီးလုပ်ခဲ့သောအဓိပ္ပာယ်ရှိသောတိုးတက်မှုများမတွေ့ရှိသေးကြောင်းပြောကြားပြီးနောက်ကလေးသူငယ်များပေါ်အလွဲသုံးစားပြုမှုအကြောင်းအရာဆိုင်ရာအစီအမံများကို6လတစ်ချိန်ပြန်လည်အစီရင်ခံရန်ဤပညာကမ္ပဏီကြီးများကိုတောင်းဆိုထားပါသည်ကမ္ပဏီများသည်2025ခုနှစ်ဖေဖော်ဝါရီလ15ရက်နေ့တွင်၎င်းတို့ရဲ့ပထမအကြိမ်တုံ့ပြန်မှုကိုပေးရမှာဖြစ်ပါသည် e-safety commissioner julia inman grant ကChannel 9 Today Show တွင် Matter ကဲ့သို့သောကမ္ပဏီများသည်လူများကိုကာကွယ်ရန်၎င်းတို့ရဲ့အခမ်းအနားကိုလုံဆောင်ရမယ်လို့ပြောဆိုသွားပါတယ်။ US မှာရဲကပြစ်ခတ်မှု American Illinois ပြည်နယ်ရှိရဲတပ်ဖွဲ့သည်တန်တရားရှိသူတဦးအားကျူးကျော်သူဟုယူဆထင်မြင်ပြီးနောက်ရဲတပ်ဖွဲ့ထံဖုံးဆက်လာတဲ့လက်နက်မဲ့ African American မျိုးသမီးတဦးအား
ပြစ်ခတ်၍သိမ်းဆုပ်မှုကိုပြသတဲ့ခန္ဓာကိုယ်ကင်မရာဗီဒီယိုကိုထုတ်ပြန်ခဲ့ပါတယ်။ American လွတ်လပ်ရေးနေ့ပိတ်ရက်တွင်အသက်36နှစ်အရွယ်ဆိုနီယာမက်ဆီအသက်ခံရမှုသည့်တုံ့ပြန်တဲ့အရာရှိနှစ်ဦးထဲမှတစ်ဦးကိုရာဇဝတ်မှုဖြင့်ဆွဲချက်တင်ထားပါတယ်။ရဲအရာရှိရှွန်ဂရေးဆန်ကိုရဲတပ်ဖွဲ့မှထုတ်ပယ်ခဲ့ပြီးလူသတ်မှုနဲ့တရားမဝင်အကျင့်ပြက်ခြားစားမှုတို့ဖြင့်တရားစွဲဆိုထားပါတယ်။ထင်ရှားသောနိုင်ငံသားအခွင့်အရေးရှိနေဘန်ခရမ့်သည်မစ်မက်ဆီမိသားစုရဲ့ရှေ့နေအဖြစ်ဆောင်ရွက်ပေးနေပါတယ်။ဘော်ဒီကင်မှာအတိတ်ပဲမရှိလူသတ်မှုဂျူလွန်တာကိုပြသနေတယ်လို့သူကပြောဆိုပါတယ်။နေ့စဉ်သတင်းတူ News Flash များပေါ်မူချာတီယံ SBS Language Podcast ကိုတွားရောက်ကြည့်ရှုပါသို့မဟုတ်ဝင်ရောက်နားဆင်ကြည့်ပါ SBS မြန်မာပိုင်းကို Facebook ပေါ်မှာ Like ရှာပြီး Like မျှဝေမှတ်ချက်ပေးပါ